ထိုင်းနိုင်ငံအတွဲမွေးဖွားခဲ့ပြီးပညာသင်ကြားနေကြတဲ့မြန်မာကလေးငယ်များအတွက်ထိုင်းအစိုးရကအထောက်အထားလက်မှတ်တစ်ခုထုတ်ပေးဖို့အစည်းအဝေးတစ်ခုကိုမဲဆောက်မြို့မှာကျင်းပခဲ့ပါတယ်။ဒီအကြောင်းပြည်စုံမှုတော့ MCN သတင်းတောက်ဗျူလာဦးကသတင်းပေးပို့တင်ဆက်ထားပါတယ်ရှင်။ထိုင်းနိုင်ငံမှာမွေးဖွားခဲ့ပြီးပညာသင်ကြားနေတဲ့မြန်မာကလေးတွေအတွက်ထိုင်းအစိုးရကအထောက်အထားလက်မှတ်တစ်ခုထုတ်ပေးနိုင်ဖို့အစည်းအဝေးတစ်ခုကိုမဲဆောက်မြို့စန်ထွာမိုင်ဒရီဆူဆာကျောင်းမှာဇန်နဝါရီလ20ရက်နေ့ကကျင်းပခဲ့ပါတယ်။ต่อไปนะคะฉันก็จะขอให้ทุกท่านที่เข้าร่วมประชุมนะคะได้ซีเวมาท้ายชื่อเนี่ยมากองซีลูเนสุอขุ่นเยสายาคอมมิตี้อกทาสุรฟงกองเชนทุเนเมสောက်မျိုးကပညာရေးဝန်ထမ်းတာဝန်ရှိသူတွေចောင်းတာဝန်ခံတွေနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်အမရီကကျွန်တော်တို့ရှင်းပြရတဲ့ပုံစံရဆိုလို့ရှိရင်အဖေမှာကဝက်ပါမရှိဘူးအမေမှာဝက်ပါမရှိမှဆိုလို့ရှိရင်ဒီကလေးရဲ့ခဏနံပါတ်ခုနှစ်လက်ထွက်လာအခုနှစ်ထွက်လာပြီဆိုရှင်နောက်ပိုင်းရှေ့ဆက်ပြီဆိုရှင်တို့နိုင်ငံသားဖြစ်ခွင့်အထိပါတို့အခွင့်အရေးရှိနေတယ်ဒီမှာလည်းလက်မမရှိဘူးဒီမှာလည်းလက်မမရှိဘူးဆိုလို့ရှိရင်တော့ခဏကတုံညကနေလေဒီရောက်မှာเนาะဆိုတော့အဲ့ဒီမှာလက်မအခွင့်ရလည်းကြွားတာလည်းရှိတယ်။โรงเรียนเอกชนการศึกษานะครับทั้งหมดทั้ง7แห่งนะครับညမာကလေးတွေကိုအထောက်အထားလက်မှတ်ထုတ်ပေးတဲ့အစီအစဉ်ဟာ2010ခုနှစ်ကစတင်ခဲ့တာဖြစ်ပေမယ့်အခု2016ခုနှစ်မှသာတိတိကျကျအကောင့်ထဲပေါ်လာခဲ့တာဖြစ်ပါတယ်။ဒီဥပဒေက2010ကနေစပြီးတော့တို့ကစပြထမ်းတာပါเนาะအခုဒီ2015မှာမှသူတို့ပြန်လုပ်ပြတာဂျာတမ၄နှစ်လောက်ကသူတို့ပိတ်ထားတယ်အဆိုရတာလေမလုပ်ဘူးသူမြမကလေးတွေအနေနဲ့အထောက်အထားလက်မှတ်ရှိလာခရင်ထိုင်းကလေးတွေနေတူပညာရေးကျန်းမာရေးကိစ္စတွေမှာအခွင့်အလမ်းတွေရရှိကြမှာဖြစ်ပါတယ်ဆက်ရှိရင်တော့လက်မှတ်ရှိရင်တော့အခြားကျောင်းမှသွားအပ်ဖို့တော့နေရွယ်ကူတယ်ဘယ်လိုမှမရှိရင်တော့ဒီကျောင်းကလည်းဒါဒီလိုဆက်နေတာထွက်ချင်တယ်ဆိုလို့မြင်လမရတော့ဒီကနေပြတိုက်တဲ့အချိန်ထွက်ပြီးအဲ့လက်မနဲ့အစားတော့မှအလိုရဟိုမရှိရတော့တအားမှနည်းနည်းအခက်ခဲတော့ရှိတယ်ပစံဝင်ကြီးအခက်ခဲတော့ရှိတယ်သူကအခွင့်အရေးကထောက်ပံ့ညီပေးတယ်မဟိုခဲတာလို့ပြောမယ်လို့သူကထောက်ပံ့ညီပေးအင်ကြီးလိုပါလို့ဒီမှာဆိုရင်ဒါဟိုဟာ5နှစ်တော့ဆိုရင်ဘာမှမရှိတော့ပုတ်ဝယ်ပြီးတော့ပုတ်ဝယ်ဝဲရရှိတဲ့ကလေးတော့ပေးတယ်မရှိတဲ့ကလေးတော့ပုတ်ဝယ်ဝဲရဒီကြောင့်မှနေ၄နှစ်ရှိပြီအခုတော့ခရမ်းအစနေတယ်ပေါ့ခရမ်းအစနေအခု၄နှစ်နီး၄နှစ်ရှိပြီပညာသင်ကြားနေတဲ့ကလေးတွေရဲ့အနာဂတ်ပညာရေးအတွက်ရွှေ့ပြောင်းမြန်မာမိသားစုတွေထဲကမိဘတွေအနေနဲ့မိမိတို့ရရှိထားတဲ့အထောက်အထားလက်မှတ်တွေကိုတရားသိမ်းထားဖို့နဲ့မိဘတွေရဲ့အထောက်အထားလက်မှတ်တွေဟာသားသမီးတွေရဲ့ပညာရေးအတွက်အကျိုးသက်ရောက်ဖို့အလားအလာတွေရှိနေတာပါ။အဓိကအပြင်တော့မိုက်ဂရန့်ကလေးတွေကိုကျွန်တော်လက်မှတ်ချင်တာကတော့ကို့မှာရှိတဲ့အထောက်အထားတွေကိုသိမ်းထားပြီးတော့မိခင်ဖခင်တွေကလည်းသူတို့မှာရှိတဲ့လက်မှတ်တွေကိုသိမ်းထားအခုလာမဲ့ဒီရှေ့လုပ်ငန်းစီတွေမှာဆိုလို့ရှိရင်ထိုင်းဆိုးရနေပြီးတော့ကျောင်းမက်ဂရန့်ကျောင်းထဲမှာလုပ်ပြီးမဲ့အခြေအနေရှိတယ်လို့ကျွန်တော်သိထားပါတယ်။မဲဆောက်မျိုးနယ်ထဲကထိုင်းအစိုးရကျောင်းထဲမှာပညာသင်ကြားနေတဲ့ကလေးတွေထဲမှာမြန်မာကလေးတွေကအများစုဖြစ်နေတာကိုထိုင်းနိုင်ငံတောက်ခရိုင်ပညာရေးဌာနရဲ့စင်စရာတွေကသိရပြီးအောင်လောလောဆယ်မှာတော့မဲဆောက်မျိုးပေါ်ကအစိုးရကျောင်းပေါင်း9ကျောင်းမှရှိတယ်။မြန်မာကျောင်းသား432ဦးထဲက312ဦးကိုအထောက်အထားလက်မှတ်10နှစ်ခန့်နေထိုင်ခွင့်ကပ်ပြားကိုထုတ်ပေးထားပြီးဖြစ်ပြီးတော့112ဦးကျန်ရှိနေပါတယ်ရှင်။